ยาเนี่ยยาเลยใช่มั้ยเนี่ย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 
ไม่ไปผู้ดูลงเนี่ยทะเลนี่กว่าผู้ดูลงจางาใส่ตัวเนี่ยกะเย็นเนี่ยกูมังกีเนี่ยแน่ๆชုံว่ะดิงาใส่แท้อภွင့်อภွင့်หมูตาเป้ตาเป้กูดูลงลงกว่าอ๋ออะไรมาเลยเดี๋ยวอะไรเสร็จแล้วเดี๋ยวเนาะเนี่ยเนาะโอเคว่ะพอไหนดูอีสกาก็แต่ละบาပြောมาเลยเนี่ยเอ๊ะโตเต็มพี่หัวพี่นี่โตเต็มตาตัดนี่โตเต็มป่วยเฉยตัดนี่เลยเปียอาติตุပြောสอนี่เลยจ้องเสียอาติตุโตเต็มอ่ะเออဟုတ်တယ်ဟာຢາບີ2ປ່ວຍ2ປ່ວຍລົງກະຕ້ອງດີຕະປ່ວຍເດວ່າແລ້ວເດດູກະຕັດເລີຍປຽວດີລົມມາແລ້ວນັ້ນຍາດາວມິນເດີ້ຢາດົນເລີຍດາວມິນເດີ້ພ້າເຊດູຍင်းແນ່ໄລ່ດີຖ້າມີຊົ່ວມາໄດ້ຕົ້ວດີຊົ່ວຈ້ອງແດ່ຕົ້ວແດ່ຊົ່ວໂຕຕະລົງໄປໄລ່ດີຢາຈ້ອງແດ່ຕົ້ວແດ່ຊົ່ວໂຕຕະລົງໄປໄລ່ດີຢາโอ้ละเผียวว่ะไอ้มันถ้าแกกว่าหญ่นล้าใส่เนาะซ้อบ่ดิโอ้เนี่ยคลีลี่ไล่ดูว่ะป่าวလာလို့တည်းပိုင်တော့ပါနော်။ရောင်းရည်ပြန်မို့တယ်။ရောင်းရည်ရှင်းတော့မြင်လဲ။ရောင်းရည်ကိုလူချင်းရောင်းရည်ကိုလူချင်းဘယ်လိုပဲဒီ။မင်းလာပါလား။ဟိုသားမယ်လို့ဆိုရတော့အထက်က။အေးတူတူဟိုကလား။เออนี่ว่ะเออเออตอนนี้ก็จะจั่วแล้วโอเคอาร์ติกูอาร์ติกูย่อต่อเนี่ยครับกูได้ไล่ด่าเจ้าช่องเดี๋ยวจะเข้าไปดูแล้วจะเข้าไปดูซะแล้วโซนเจ้าอย่างมันเป็นอะไรเนี่ยโอ้ล่ะโคตรดีสู้แล้วป่ะก็ไม่ใช่ป่ะเอาได้เจ้าเนี่ยไม่จ่อจ่อตะบอกจ่อตะบอกจ่อไฮแลบอ่ะตัวนี้ชิวเฮ้ยเฮ้ยเย้ยตัวเนี่ยจนเราไม่อยากเอาไปแล้วป่ะกုံบี้2บวยอาร์ตเนี่ยดูดิกับลูกกับลูกทับเลย2บวยลงกုံนี่อาร์ตเนี่ยดูดิลิ้นลานี่ล่ะลานี่นี่แหละดีกว่าดีกว่าเนี่ยกูแม่งอ่ะบอสีบ้าอยู่กုံกูเนี่ยบอสีไอ้หนองกอกอึดเวยไปไล่ด่าล่ะมึงอาร์ติกันแล้วมันแน่เลยอ้าวว่ะกูก็ยอมมาเมียกองกว่าไงเจ๊ยนะเออซาบตัวนี้ก็เอาเดงเกเจ๊ตายอ่ะใช่มั้ยกูโดดไตฮะวนไตถอดไตวนได้ถอดได้อ่ะเซลุไม่เอาโตเต็มไฟท์อ่ะก้องมาเลยครับกูโตเต็มอ่ะจ้องเสียอาร์ติกูเปียวกระซ้านี่เลยครับอ่าอาร์ติกูเนี่ยปอกว่ะอีปอกว่ะล่ะเว้ยปอกตะเก็ดชิดตันญาเลยเนาะแล้วจองกองซ้อมแค่เสร็จแล้วไปตัวไปเอ๊ะเสียเลยตัวนี้ไม่เสียเลยตะหยอกจี้ดอกมาพอดาเมน2รอบสู่ปู่สู้ดา2รอบป่องเนี่ยเลยกูมาป่องเสียล่ะป่องว่ะพี่อาเดตะลงจ้องเสียตะลงอ๋อเมนแม่จี้เมนบาลิเลยเสียเลยทุกข์แค่มาเนี่ยฮะเสียล่ะไม่ป่องไอ้มาตะมัดยะพี่เอ้ยตาดิก้องเอ้ยก้องน่ะคลีลี่อ่ะก้องน่ะคลีลี่อ่ะตื่นมิดาจ๊ะไล่ดาเชียเปียเชียเปียเล่นแฟนตัวอ่ะ
เอ๊ะเอ๊ะตะเยะอ่ะပြောနေจ้ะจริงๆ3จิ๊บๆไม่ได้ไม่ได้ตะเยะกูไม่ได้เราပြောล่ะล่ะไม่ได้ล่ะเออหุบดิฮะเออตะหมัดละบ้างเลยเซเว่นละกูว่าเตะบ้วยป่ะเปียตาเตะบ้วยป่ะเซเว่นละเปียวายตะหมัดละไม่อยากเลยเนี่ยเซเว่นแล้วอ่ะซาบรีกองเนี่ยเนี่ยแต่ตะเนี่ยปีมันอันตรายเป็นกองเนี่ยแล้วเซเว่นขึ้นมาว่ะพี่อันนี้ก็หนีดูอ่ะยักษ์ก็หนีอ่ะคลีเล็กเนี่ยตอนเนี่ยยักษ์ก็ปลิดตัวจ้ะแล้วเซเว่นมาจ้องเสียอาร์ติเล็กตัวเต็มคลีเล็กอ๋อแล้วเซเว่นตะแม่มาเหมือนกันดิชุบทุรุไม่เอาล่ะเนี่ยอาร์ติเล็กทุรุได้ป่ะล่ะป่าเนี่ยเตี่ยวทูเตี่ยวทูเลยเตี่ยวทูลิใช้ได้หลูทูลูยาดิเตี่ยวทูอาจารย์จ้องเสียมาทูเนี่ยดิเตี่ยวทูยาดิทูเนี่ยแต่ถ้าอย่างที่เค้าอาทิตย์ก็หมูกองนะเว้ยเตี่ยวทูอ่ะดิฮะตัวตูเว้ยทูมาตู้ก็ไม่ได้ไปอ่ะตัวนี้อ่ะ15นาทีได้แล้ว7เนี่ยแช่ทันแล้วจ้องเสียซาเบกก็เลยก้องเนี่ยไอ้หูเนี่ยปิ้นเนี่ยรอบตะลุงปอกไปไอ้มันหาได้สู่รู้ไม่สู่ปิ้นมาแล้วก็มาฟังขึ้นไหนเนี่ยอ่ะบัวก็บรอมะไม่ใช่คลีคลีบรอมะไม่ใช่นี่นะแล้วตัวนี้เชื่อตัวเลยโอ้สาบานเลยป่าวไอ้วามาโกเมป่าวไปแล้วซาเบ้ที่ตุลัญญาได้วนมาล่ะไปฉายอยู่ตัวสาบานไอ้เสี่ยวจิอคุนยิงเออแค่ไหนมันไงเนี่ยครับเดี๋ยวไปไอ้ตะบอกเนี่ยฮู้ไอ้ตะบอกเนี่ยอุเวนเนี่ยด้วยเลยไอ้ตะบอกโอเคๆอุเวนเนี่ยพูดกูได้ดิอุเวนเดียวตัวละกันดิอุเวนตัวเดียวย่อแกตะมาเพ่ฮะล่ะแล้วเนี่ยแค่ไหนอูเว่3ใบสินะตะแกเนาะกูนึกว่าอูเว่เนี่ยต่อสินด้วยดิอาทิเนี่ยดูด้วยตะบงเนี่ยเฮ้ยตู่ๆอ่ะมีแน่ใช่นะเล่นแบบนี้เนี่ยส่วนเนาะไปดูก็ไม่บานะโยชิโมนี่ขึ้นได้แล้วจ้ะครับก็ไลฟ์ไปเฉียนนี้เนี่ยบาดะกว่าเยเลมูรู้ตัดแล้วงาเดนเยเลมูเนี่ยจะป้องจะป้องเลยจ้ะเว้ยဟုတ်ပြီပါတာအောင်ဘာလို့ဘာလို့ဆိုတော့ဒီကောင်နှစ်ကောင်ကျွန်တော်နဲ့သုံးတော့နဲ့ဘာတက်လို့ဟိုဆက်နေဟိုအဲ့ဒါသူ့ကြိုင်နေမှာကိုယ့်ကြိုင်နေမှာမြင်နေတယ်ဘယ်လိုပဲကျွန်တော်သုံးလို့နည်းနည်းပဲတိုက်မြင့်ပဲကျွန်တော်လက်တက်ပြန်၆ပြုတ်ကျုပ်နေတာဟုတ်ကဲ့ကြောင်းကြစားပဲပေါ့ပြီးနာဘာတက်တာလဲကျွန်တော်ကချင်းနေမှာလို့ဘာတက်လဲ၆ပြုတ်ကျုပ်အဲ့ဒါကျွန်တော်လိုက်နေတယ်စာဘက်ကကောင်းနေကြောင်းပြစာဘက်ကနှစ်မိုက်ယူသွားတယ်ဗျဟုတ်ကဲ့ကြောင်းပြစာဘက်နဲ့နှစ်မိုက်ယူသွားတယ်ဗျကိုယ်ကတည်ရွေးရှိတာမြူကွေးရောက်ရင်တော့ရှင်သမားကြီးအတော်လုံးစာရဲပတ်တာပဲခက်ကြတာနားခက်ကြပုံသားတွေများလို့ကရှင်းရှင်းနဲ့ခက်ရခက်ကြသူပိတ်ဆံနေကစာမှာခက်ကြကျွန်တော်တော့ခုနသုံးသောင်းဆုံးတယ်ကျွန်တော်တို့ရှုံးခံပြီးတော့ခက်တယ်6သောင်းမှာနှစ်ပွဲကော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 ကိုမင်းကိုမင်းဒီကွဲနေဘုန်းကိုကြီးအဆောက်အအုံဆရာလေးဖတ်ပြီးအတန်းဖတ်ပြီးဆရာလေးဟုတ်လားဆရာလေးတန်ထွက်လာပြီဆရာလေးတန်ပြန်ထွက်လာကြောင်းဆရာမင်းတို့ကရေဘူးကလည်းမင်းတို့ကလည်းကက်ကင်းနဲ့လောက်လာတာဟုတ်လားဒီရေဘူးမှတော့မှာဟိုမှာဆိုင်မှာရေဘူးတွေတပုံကြီးပဲတော့တယ်ဘယ်လိုမနေရဘူးမင်းလေးအဘလောက်ကြီးဖြစ်သွား30 30လောက်ဒါ20လောက်ဟုတ်တယ်အထက်ပြတ်မှရမှာလေဒီကွယ်ဟုတ်ပါလေအထက်ပြတ်မှရမှာဖြစ်ရဒါလည်းကနှစ်ပါးကအထက်ပြတ်မှရမှာပြတ်မှရမှာဒါကညီမပ
ကဘလူးတပေါင်းစုံနေတော့ဘုန်းနာဟုတ်ကဘလူးနဲ့ဆော့ဆော့ဒီမင်းနဲ့ဘာနဲ့ဆက်ပြေးနေကဘအခွင့်တာအေးခွင့်ဘယ်လိုရှိတော့ဘယ်လိုရှိတော့ဒီလိုမခံဘူးလေဟာလုံးကတော့ဒီနေ့စပယ်ညတုံးလာပြီးတော့ဟုတ်လိုက်လို့ချိတ်တယ်ဟုတ်ပါတယ်ဇာတ်နေကိစ္စရပြီးတယ်ဒီတော့ကနေပေါက်တာချင်းနေတာငါမပြောဘူးအဖွင့်ပြီးအဖွင့်ဆောက်ဖို့ပြောပုံမျိုးမိုးတာပေါ့ဟုတ်တယ်ဆက်ကြည့်နေဆက်ကြည့်နေစားပြီးကားရတဲ့ဟုတ်တယ်ဖိတယ်များကြီးအဲ့တချောင်းဝင်ပိုင်းတူပါဟိုဝါရဲ့အဲ့တချောင်းပိုင်းဟိုနိုင်ပါအဲ့ဒီကလားပုံပါလားစပယ်လေးတော့မပြီးဘူးသိခဲ့ပေးပွားလာလာလာရောလာလုံးဝရှိတယ်လုံးဝရှိနိုင်ကိုဝါနားမထောင်ရင်တရားစစ်တာလည်းတော့တော့ကြိုးအေးနေအာအမတွင်းထားဘူးဆောဆောဆောတော့ပေါက်ပေါက်ရခြင်းတော့အဲဆောဆောဒီပေါက်တုံးနေနေတယ်ဟိုနိုင်ဘာသာတိုင်ဘယ်လိုလဲပေါက်ကြလို့မနေဘူးဟောဟမ်ဒီကလာပြီအဲ့ဒါစကားပြောခဲ့တာဆက်တော့ဒါ65ပါသင်ခဲ့ရတဲ့စကားမျိုးအာဘူးပြောခုတက်တခေါက်လို့ဟုတ်တယ်နိုင်ငံရေးကြောင့်ပြည်သူများကိုမင်းသားမင်းလောက်ပေါ့လားတရားရခေါက်တာတရားရီဟာအေးအမတ်ကောင်းတယ်ဆေးမှာဆေးမှာဆေးရည်ညာပေးပြောင်းမြန်ရင်ဒီလိုတဲ့ညာပို့ကလေးလေးတော်ကြီးဘာကြောင်းဖြစ်ရလဲအားဖြင့်အေးကြည်လေးမင်းကခေါင်းနဲ့ပါအေးနိုင်နေပြောနေအားဆွေမရဘူးကအိုင်သားရင်ရှင်ပြန်စိုက်တယ်နော်ဝါဘိုးကြည့်ရဘူးရှိတယ်ဝါဘိုးဟမ်တုံးတိန်တုံးတော့လားအသိနဲ့တော့အေးအဲ့တော်တယ်မဲ့ဗျတော်တယ်ကရှင်ပြန်ကြီးကလူကြီးကိုမင်းရှုံးလို့ကြည်ခွေးနေ။ဟာဗျာကိုမင်းအောက်မှာလိုက်လွဲ့။ဟုတ်ကဲ့။ဘူးဝရှိတာပဲ။ဒီရတော့ကြည်ကြည်မကြည်နေတော့ဟာတောင်းပန်နေတာ။မရဘူးကြိုးကြပါလေ။ဟုတ်ပါဘူး။ကာနာပါလို့ပဲ။ကြည်မကြည်ဘူး။ကြိုးကြတော့ကြိုးကြမှာ။အဲ့တော့ကြိုးကြတယ်။ဟုတ်ဆိုင်။ကြည်ဟေး။ကိုမင်းလိုက်လွဲ့နေတယ်ဗျာ။ကောင်းမင်းလိုက်။ဟောကြည်ရဲ့လူနေတာဗျာ။လိုက်တယ်မလို့။မြန်မာလိုပြောပါဗျာကျွန်တော်နားမလဲတိုင်းလာတက်တယ်စင်္ဂလိပ်တက်တယ်စင်္ဂလိပ်ပါတယ်မြန်မာကကျွန်တော်တို့ကျွန်တော်တို့ပြောတယ်ဘူးဒီနေ့ခါရောက်ရောက်လိုက်တာဖောင်းဖောင်းဖောင်းနေဘွေးတိုင်တူကြီးနေပြီဟာလာဘိုးလုံးနေပြီဟာဘိုးလေးတော့ဘွားစီးတယ်ပါနော်ဘိုးလုံးရောဗျောင်းမြန်ကြီးလိုချင်းနေတယ်မင်းတို့ဆိုင်ကိုတို့လုံးဖောင်းနေကိုတို့လုံးဒီနေ့ကိုဆန်နေနင်းချက်တွေကြာစီးရမယ်ပြီဟုတ်ဘိုးပါဗျာအမကတအားกว่าနေဗျာ73မှတ်4မှတ်ဗျာဒီချိုးမှတည်နေအဘယ်အောင်ငဲနေပေါက်တာလေကိုဟေးဘိုးဘွာမကြလို့ကနော်ဟုတ်ဘိုးဟုတ်ဘိုးပါဗျာအမကကလေးတော်တယ်ဟုတ်ကျောင်းဆရာတို့ဘိုးเฮ้ยๆๆวีเด้วีเด้เอเมนเอเมนญาญญาดาดาวีเด้ญาญญาดาดาอาเป้โหลกูล้องในแบบกูอาเป้ญาญญาดาดาอาเป้กูไก่ม้วยนี่ตั๋วญาญญาดาดาอาเป้กูไต่กูอาเป้กูไต่กูไม่เปลี่ยนเนาะกูไม่เปลี่ยนไต่อ่ะไม่เปลี่ยนလူကြီးနဲ့ညပုတ်ဖိလေပုတ်ဖိလူကြီးနဲ့ညဇက်ကနေပြည့်မပြင်းဘူးပေါ့ကလေးလေးတဲ့ကောင်းလို့နော်ပြစ်တာဖမ်းလို့ရပြင်းတာကြောင့်ဝေးဝိုင်းဘယ်လိုသွားပြင်မလို့တဲ့သူကကိုတင်းနဲ့တိုင်ပတ်ဝေးသွားရင်ဘယ်လိုသွားပြင်မလို့ကျွန်တော်အနေကျွန်တော်တဲ့တာပဲဝင်လို့ဘိုးကတဲ့တာလားဘရို
ပြင်ထားတဲ့ပုံစံနဲ့စိုက်တာပဲတည်ထားတာဘရော့ကြီးမဲမရောက်တော့တစ်ဆင့်တည်းမျိုးနဲ့တည်ထားတာတစ်ဘက်ကကွက်တိတယ်နော်တစ်ဘက်ကဂိုင်းကြီးလက်မျိုးနဲ့တည်ထားတစ်ဘက်ကဂိုင်းကြီးတို့တော်တင်ပြေးတာလို့အချိန်မကြီးဘူးကြာရတယ်ဘာလို့လဲစီးပုံကအခန်းလေးကဝေးတော့ခုပြီကိုမင်းနေထုတ်နေကိုမင်းပြာတပတ်ကဘယ်လိုရှိရင်တော်စင်ဟိုချင်းလုံးမထီဘူးဟိုကတင်ပေးတာကတော့ပြောနေမလုံနဲ့မလုံနဲ့သူကမြဲတဲ့နေရာယူတော့ငါပြုတ်ညာသမတ်တော်ညာဟိုတည့်ငကြဲကပ်ဘလူးနှစ်ပွဲလုံးကိုအမှတ်ပြချုံးအာငကြဲဘတော်ဘလောက်မြင်တော့ဒါမှမတက်မရဟိုကောငကြဲကဒီကဘုသူစားပြီးယူယူဝမ်းမဆိုဆော့ပေးပါတော့ဒီကိုလိုက်ကိုလွှင့်ပါဗျာ။ခလေးလေးနဲ့ခလေးလေးနှစ်တပေးလိုက်နှစ်တပွဲလုံးငကြဲလို့လေ။ခလေးလေးဆိုသူနိုင်။ဆုံးတယ်။တွင်လေးမှာ။ခြေတော်လိုက်လို့နေ။ဘလူးချုံလား။တော့ဒီခလေးလေးကနိုင်တာငကြဲဟိုကောင်လေးအမှတ်ပြတ်နဲ့ချုံတာ။ခလေးလေးရှောင်းမလားကိုနဲ့ကိုဆက်ပလိုက်နဲ့ဟမ်။ကိုနဲ့ကိုဆက်ပလိုက်နဲ့ကိုနဲ့ကိုကြီးနဲ့ရှောင်းမလား။ကိုနဲ့ပေါင်းတယ်။ညမနဲ့ကမ်းလို့ဝိုက်။ကိုမေတဘောကျော်သူတို့ဘောကျော်ချလိုက်။ဖင်တားနာလေခဏရက်။ဝမ်းဝမ်းဆော့လိုက်လေ။မဟုတ်လေနှစ်နှစ်ချလိုက်လေ။အာအစင်သုံးကပ်ဘလူးနဲ့တို့ရမှာလေကိုမင်းဘောင်ကြောက်ဝါရပြောတော့ထိုင်ထိုင်းနေရောက်နဲ့မြန်မာနေရောက်နဲ့စော့ကြည့်အောင်လားလူကပ်ဘလူးအစင်သုံးလားအေးလေမြန်မာနိုင်ငံမှာအစင်သုံးလေကပ်ဘလူးအစင်တက်ကပြီမြန်မာကြီးကဒီကောင်လေးကျွန်တော်တော့သိမရှိဘူးနော်စင်တက်အထည်ဒီကိုမင်းကျွန်တော်စော့နော်စင်တက်အကြောင်းစီအောင်အသိမရှိဘူးကောင်ဒါတော့မသိဘူးကကိုမင်းကိုအစင်သုံးလက်နဲ့တို့ပြီလားအစင်တက်ကအထည်ဆိုမင်းမျိုးခလေးလေးတော်တယ်အစင်တော့မရှိဘူးဒါလို့ရှုံဟုတ်ဒီလေဝမ်းဝမ်းချကြည့်ပါလားမကြည့်တယ်မြန်ဝမ်းဝမ်းကြောင်းမပြောနဲ့အခုတူတူရှုံတော့အဲ့တော့ပြောလေဟုတ်တယ်မလားကြည့်ရတော့ချုပ်ရလေ။ဟုတ်တယ်မလားအဲ့ဒါပဲဟုတ်လား။ဘောမချကြည့်ပါလားလို့လက်ကောက်လက်ကောက်နေရတယ်။အဲဒီကကြည့်ရအောင်ပါ။ငါလိုဝမ်းရတော့ပေါ့လား။မေးပေါ့ဝေ။ခေါနေရတယ်ကော။ဘဝကြည့်ဦးမေး။မေးပေးချင်မှာမေးညင်းတော့။ချုပ်ဖို့လားဖွင့်ကြည့်ပါလား။ဟုတ်ကြတော့ဖွင့်ကြည့်ပါ။အဲ့လေအဲ့တော့ဘောရေးပြီးကောင်းတော့။ဘယ်လိုကွဲပြီးသွားလဲဟုတ်လားလိုက်လေပြီးမှန်းတော့ငါလည်းမသိလဲဟိုမှာလေးကြီးပေါ်ကျသွားတော့ဖူးဖူးလေးတော့မပြောင်းသေးဘူးကွာနောက်တော့ဝဲမဟုတ်လားကျောင်းစရာရောအတက်ကိုအိတ်နေချုပ်ကုန်ပြီကွာနကုမကြီးနေတဲ့ကျွန်တော်နဲ့ငဝေနဲ့ဆော်ဘူးဘာလို့လဲခိုင်ခိုင်မင်းကလည်းကွာနှစ်သုံးတော့မဆော်ဘူးရောငါတို့ကဘာမှမခိုင်နိုင်နှစ်သုံးပြည့်လာတော့မလာခဲ့မယ်ဟိုင်ငဝေရတယ်ဟုတ်ကဲ့ကောင်းစားပဲ။ကဲပရမဘွဲရတော့နိုင်သွားပြီဗျ။ဒုတိယဘွဲကိုစကားပြောနေ။အားတက်စပေးတယ်မှာလေပေးတော့ပေးတော့ပထမကျောင်းစရာဆက်တဲ့ပွဲတိုင်းဆက်တာပြင်မလဲညေးအားရရလိုက်ကွန်ပလိန်တက်နေလို့ပဲဆက်နေတယ်ပါတော့ဘယ်လိုလဲဘယ်လိုလဲပေါ်ကြလို့ဘယ်လိုလဲကစားပြောနေတဲ့ artist ဖိုးနဲ့နောက်တော့ပြန်ဆော့ပါလားဖိုင်ရဲ့ညီလေးရဲ့မဖြစ်နိုင်တာစဉ်းစားပါလို့ဖြစ်နိုင်ဦးလေးဖိုင်ညီလေးသုံးသုံးနဲ့နဲ့ဆော့ပေးမယ်လို့ဖိုင်တစ်ပေါက်ကျော်နဲ့မင်းတစ်ပေါက်ကျော်တို့ကစားပြီနေတဲ့စားပေးစားပေးကလေးကြီးစားပေးဘာလို့ဆော့သွားလဲ
ke duria we bya ade sabe bian ka thabi ade sabe ne ade sabe sabe bya so wa le mo bao chai de lu tho yo lo chano daw chano daw yi da di ade sabe ga mya yi da prathama we li aku prathama we ko phi li prathama we o to den kle li nai wa da duria we ဟာပြန်တော့ကောင်းတယ်နော်ဆယ်မိတင်လာရင်တော့အလောက်တော့နော်ကျောင်းထဲပေါ့ရှာမှာသူကနောက်မှာမပြေဘူးသူတို့အစိမ်းနေတယ်ပြင်းဆယ်ကောင်းတယ်လို့ပြောသေးမိဝါကြီးမိဝါကြီးတော်တဲ့တော့ကတ်လို့မရဘူးအဲ့ဒါမကန်ဘူးအကူမကြီးကြောကျွန်တော်ကြောဖြစ်ပြီးရအောင်လို့ဟာကိုကြီးကဘယ်နာကြုံနိုင်လဲမင်းကြောကျင်ခွာကျင်ကိုစိုက်ကားနေမရကိုဖိုင်ကျော်ဘူးတူးကျော်ဖြစ်ပြီဘူးတူးကျော်တဲ့ဟိုတော့ထိုင်ထိုင်လို့ပြောပြပါမြန်မာလူကျော်သိနေကုန်ပြီထိုင်လို့ပြောပြပါဟုတ်တယ်ကွာ။အာကိုကွာကျင်း။ဟာ။ဒီဝါမှာအေးဖိုင်ညီလေးမင်းပြောသလိုပဲအကိုကျော်စီနဲ့ကျော်မာရဟုတ်တယ်။ကောင်းတယ်ကွာတော်တယ်ကောင်းတယ်ဟေးဆရာလေးမကောင်းအဲ့ဒါမပြတ်ပါရင်မရဘူးဟမ်အဲ့ဒါမပြတ်ဘူးဘတ်တက်ဘတ်တက်နေဆိုတော်တယ်ပြောချာရှိုးတာဗောနော်ကောင်းအဲ့နေရာပဲရှိနေတယ်ဟုတ်တယ်ကောင်းဟုတ်တယ်တော်တယ်ကောင်းခဲရပန်းတို့ဟုတ်တယ်ဘယ်ပြင်တော့ရမြင်မပြီးမှတက်လာတော့အဲ့လိုမဟုတ်ဘူးကိုရညူတော့တို့ချက်ပါဗျာဟာနေတည်ရင်ဒီကျွန်တော်ချက်ဆက်လိုက်တယ်ဗျာဟာကနော်မဟုတ်ရကိုရညင်းတန်ကြာတော့တာဟုတ်ပါကြီးအေးတက်ဆက်လိုက်ပေါ့ကြာဟိုဘူးနေထက်လင်းတို့ဒီကောင်ရှုံးနေနေထက်လင်းနဲ့ဂျင်းကောင်ကြာတော့ဒီကောင်နှစ်ကောင်မမတာလည်းလုံးလို့ပြောလိုက်အဲ့မှာဟိုဘီရဲကောင်အဲ့ဟိုဟာသားနေဘီရဲကောင်ဟုတ်တယ်ညီလေးဖားရီအတက်ကခတ်တိုင်းရှုံးတာဆိုတော့လည်းပုံမင်းနဲ့နှစ်ပွဲလို့ဘာမှလည်းလမ်းကနေစပလိန်နဲ့ဝင်သွားလိုက်ကြအဲ့မှာစီတီမတ်စပလိန်နဲ့ဟိုဟာနဲ့ဟုတ်တယ်ကပလူးနဲ့နှစ်ပွဲလို့ပြီးပုံမင်းနဲ့နေနေလုံးနေလို့ချင်းအခုကလွယ်ပေါက်တယ်အခုချက်ပြန်လိုက်တက်လာလာလိုက်လိုက်ပါဘာဘယ်ရှိရလားဘာငါလုံးမလောက်ပါဘူးငုကောင်းနေတယ်အားကြီးနဲ့ကောင်းတယ်ဟောလိုက်တယ်မဟုတ်ဘူးဘယ်လိုလဲဘယ်လိုလဲဘယ်လိုလဲစက်ပိုင်နဲ့သွားချာစနစ်တရားဒီရက်ကစနစ်တရားသတိပို့ဒီကတော့အမှတ်ကတိတ်မပွားဘူးကြာအဲ့တော့မပိတ်နိုင်လိုက်လိုက်ရောက်တယ်ရောက်တယ်ပြောပြီးရောက်ကိုရောက်တာနော်ဝေးစောဒီ30ကျော်ဒီကြီးကြီးရယ်တော့တင်တော့30ချောက်ပေးနေဗျာတော့ဒီဘက်က30ချောက်ตอนนี้แม่งก็บลาเลยบันเนลี่เลยบันเนลี่เลยเฮ้ยบันเนลี่เลยเฮ้ยเจ้าเสื้อ6ตีบ่เลี้ยงอยู่เสื้อ6ตีบ่เลี้ยงอยู่ไม่ดีเลยตรุ่นนี่ถ้าเสื้อ6ตีบ่
ကျောင်းဆရာနဲ့အတက်မြန်မာပြည်မှာဝမ်းလာတယ်သူလည်းဝမ်းမဟုတ်ဘူးအိုးပင်သမားတွေမရဘူးနည်းနည်းကြီးလေးလျှော့ကြည့်ပါဦးဈီးကွက်ကြော်ကြီးကဝမ်းလို့တော့ပြောရတယ်ဗျာတူးတူးဆိုရင်တော့ကိုဖီလေးကျွန်တော်အမြင်တော့ဈီးကွက်ကြော်ကြီးကတူးတူးဆိုရင်အိုးပင်6ပြီတော့ကြီးရပြီတော့ဘူးကြည့်ရတယ်6ကျော်ကြီးဒီဘက်ကဒီအတွဲတွေမမီပါဘူးကိုဖီလေး16ပြန်ပေးနေပြီဒါကတော့လောင်းလာမှတော့ပေးမှာပဲဒါပဲဒါပါကောင်းတယ်ကွာဟိုအိုင်နာနဲ့တုတ်ချာနော်မင်းရှာလေးလေးရမိုးပြန်အဲ့ဟိုမှာရှီပြန်ပြန်ကုန်တယ်ကိုနဲ့ထောင်တာတခါမှမရောက်ဘူးဒီခါရောက်သွားတယ်ဟာတူဆဲကိုလီးလီးမတူကောင်းတယ်ကွာရောလုံးကောင်းတယ်ဟုတ်ဟုတ်ဘယ်လိုရောက်လဲ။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 ဘယ်လိုရောက်လဲ
这边都把飞马呀。那边。啊，这路你别看不罗马嘛大啦，不罗马只有这样。你那哈大呢？不罗马。把伊也太麻烦，把伊东西，上次也都包外边，也克里里土了。把伊也。我老，充满地呀，这等于。充满地呢，这等于阿东那边说。呀喂，好了嘛，没来来来，也来来。台湾别娃娃伊，阿妈是真妈吧？那不帮你老乡他们也不？啊，好厉害！哦，没来湖南这边咯，来湖南。奥康一看你呀，奥康这边都没来过个，不罗马巴也没来过，还有俺家阿爹个亲友带派嘛，对呀，我不罗马亲友叫他们对呀。他让格里里没得人了。嗯。奥康多人弄偏了。好的。我干不了奥康。我干了，我对面那边。姑妹。姑妹，奥康嘛，偏没的。
ตู้ขึ้นกูมันยังขึ้นนี่ดากูเมย์กูเมย์เตียวแท้แล้วสกายไอ้พี่คนน่ะเว้ยเนี่ยได้อยู่น่ะคิดดูคนน่ะคือใช่ไม่อ่ะกูไปเนี่ยกูอกงานนี้ล้วนเอาเปล่าเลยสวยสิเนาะเอาบ่าดิณตะลิ้นเบลีแล้วไฟเดียวบ่าแล้วไม่สู้อ่ะเอาดิตัว2รอบอ่ะไฟ2รอบสู้ไฟมีจ้องเสียไฟโดไฟโหดีเส้นนี่สู้ไฟเหมียวเนี่ยบาบาရှင်ลีเนี่ยส่วนดูไฟโดเป็ดดิရှင်ลีตัวยังออกตันเนี่ยหมดวะออกตันรอบไอ้รอบนี้ไฟดิเป็ดดิเนี่ยกูจะดูไฟโดไม่เป็ดอยู่อ่ะเฮ้ยมาดูไฟไอ้ไอ้ไอ้มันน่ะကောင်လေးကနင်းတန်နေ啊ကိုဒီတော့ကျွန်တော်အရင်ကြော်ဝိုင်းအရင်ကြော်ခလေးဘက်ကခလေးလေးလူဘက်ကတော့လောင်းတာတော့လောင်းကြည့်ရမွဲလုံးရတယ်မရတယ်တစ်တောင်းမတစ်ဘွဲတစ်တောင်းလောင်းတာမရတော့ဘူးတစ်တလုံးခလေးလေးတစ်ဘွဲတစ်တောင်းမလောင်းတာမရတော့လို့ပဲရတယ်ဒီခလေးလေးဘက်ကလောင်းတော့ခလေးလေးဘက်ကအဲ့ဘွဲရတယ်ဟုတ်ပထမကိုလိုးလုံးနဲ့ခလေးလေးကရင်နဲ့ဟိုဟာကြီးနေလို့နှစ်နှစ်ဟုတ်လောင်းတာနဲတာပဲဗျဒီပွဲလေးဒါတော့ဖွဲမရလို့ဒါတော့အချင်းချင်းရံမှုပြန်ပြီးတာသူ့ထဲကပြန်ပြီးတာဟိုကကိုမချင်းဝင်းမှုလို့ပြီးတာဟိုပြောဒီပြောရင်ရှော့ရပါတယ်ကျွန်တော်ကတော့ပြောတယ်ကျွန်တော်ကကြီးကြီးတင်တာပြောတာလေနောက်ဖြစ်လာနောက်ပွဲကကိုတညင်းနဲ့ငကြဲကပလူနဲ့တဲတဲ့ဟုတ်တယ်ငကြဲကပလူနဲ့ဟိုနေ့ကတွန်တေးမှာသူတို့ဧကန်ဆိုတော့ငကြဲကပလူချုံသွားတယ်ဗျတော်သင်းစားပဲနဲ့ခလေးလေးစားပဲနဲ့ကြောင့်သူတို့ပြန်နိုင်တော်သင်းစားပဲနဲ့ကြောင့်ငကြဲကပလူနှစ်ပွဲချုံသွားတယ်ကိုကြီးဘူစတီဗင်မက်စီဟောတော့ဆက်ပြစ်သွားဗျာဟိုနေ့ကကပလူငကြဲချုံသွားတယ်ဗျတွန်တေးမှာနှစ်ပွဲကဘွေးပြငငကြဲဘွေးရမရှိငကြဲလမထိုင်နေဗျလင်မယားနှစ်ယောက်ရှိနောက်ဆုံးသွားပြန်ပြီနောက်တစ်ပွဲနှစ်ပွဲလုံးချုံးပါတယ်နှစ်ပွဲလုံးချုံးပါတယ်နော်ကိုယ်ပြန်ချုံးမှလိုက်တယ်ရဲ့ကိုကြပေါ့ငိုးမလားငိုးမလားငိုးမလားနေရာရှိတယ်